online တရုပ်ပွဲတော်လာမိုပွဲတော်လာမိုပွဲတော်ရဲ့ညမှာတောက်ပါတယ်လာဟာအထက်ကောင်းကျင်မှာဝင်ပါလေရှိပါတယ်ညတိုင်းတရုပ်ပြုကတင်ရှင်းလာပိုင်း15ရက်နေ့ဟာလာမိုပွဲတော်ဖြစ်ပါတယ်လာမိုပွဲတော်ကိုဟန်မင်းဆက်မှာလူတည်များခဲ့ပြီးထန်မင်းဆက်အစောပိုင်းမှာပုံစံတက်မှတ်ခဲ့ပါတယ်ဒီပွဲတော်ဟာတရုတ်နိုင်ငံရဲ့အဓိကရိုးရာပွဲတော်လေးခုထဲကတစ်ခုဖြစ်ပြီးလာနဲ့တက်ဆိုင်တဲ့ပွဲတော်တစ်ခုလည်းဖြစ်ပါတဲ့အဲ့ဒီနေ့မှာအိန္ဒူအိန္ဒားတွေနဲ့စုံစည်းတာကရှေ့ရခင်ကစပြီးယနေ့အထိတရုတ်လူမျိုးတို့ရဲ့ဒလိထုံးစံတစ်ခုဖြစ်ပါတဲ့လာမုတ်ပွဲတော်ရောက်တိုင်းလူတွေကလာကြည့်ရှုခြင်းနဲ့လာမောစာချင်းစတဲ့ရိုးရာဒလိတွေနဲ့စုံစည်းလို့ရတဲ့ဆန္ဒကိုဖော်ပြကြပါတယ်။အဲ့ဒီအထဲမှာလာမောစာတာကလာမောပွဲတော်ရဲ့အရေးကြီးတဲ့ဒလိတစ်ခုဖြစ်ပါတယ်။ဒေရအလိုက်အစားအသောက်ဒလိတွေကွဲပြားလို့လာမောရဲ့အရာတာလည်းမျိုးစုံရှိပြီးရိုးရာဖြစ်တဲ့အစိအစံလာမောဘဲဝအငံလာမောပဲလာမောတွေနဲ့ယနေ့ဖြစ်ပေါ်လာတဲ့ဒီကေမုံလာမုတ်ဒွင်းဒီလာမုတ်စတာတွေပါဝင်ပါတယ်လာမုတ်ရဲ့အရာတာဟာပြောင်းလဲနေပြီမဲ့စုံစည်းခြင်းနဲ့တက်ဆိုင်တဲ့အသေးပေကတော့ဘယ်တော့မှမပြောင်းလဲခဲ့ပါဘူးတရုတ်လူမျိုးတို့ရဲ့လာမုတ်စားတလေးနဲ့လာမုတ်ပွဲတော်နေ့မှာစုံစည်းခြင်းဆိုတဲ့အမည်ချက်ကလည်းဘယ်အခါကမှမပြောင်းလဲခဲ့ပါဘူးတောင်တန်းတွေနဲ့မြစ်တွေကိုအပြင်တပန်ဖြစ်ကူးဆရာမလို့ပဲမိသားစုနဲ့အတူစုံစည်းနိုင်ပါစေ။အားလုံးပဲလက်မှုပွဲတော်မှာချမ်းမြေ့ကြရကြပြီးပျော်ရွှင်ကြပါစေလို့ဆုတောင်းလိုက်ပါရစေ။